มิงลามันได้แค่มาครับเนาะเนี่ยพี่รอมูลวัตาเนี่ยสลาไปได้หญ้อจ้ามอุซีฐานะมา2022คูเนี่ยซอนลา14เนี่ยมนัด9นาทีเฉยทุบเปลี่ยนเนี่ยมูลวัตาตะเถียญาโกเตียบ่ามั้ยครับเนี่ยทีนี้มนัด6นาทีกว่าเฉยต้ายถั่วยาชิเกเดอเนกซองอปุเฉยญามาเนี่ยพี่รอเนี่ยยางกองမျိုးတော့มา24ดีกรีเซลเซียส85ดีกรีฟาเรนไฮต์ซีเนี่ยมันดะลีမျိုးมา28ดีกรีเซลเซียส82ดีกรีฟาเรนไฮต์တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂျူဒူမဖမ်းယူရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရိုမှာတိမ်အနှင်းငယ်မှာတိမ်အသင့်တင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံဘက်မှာတော့တပြည်လုံးလိုလိုမှာတိမ်အသင့်တက်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အချိန်ဒီမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရိုမှာမောက်တုံလေးအာအနှင်းငယ်မှာအာအသင့်တင်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာလည်းလှိုင်းအသင့်အတင်ရှိပါမယ်လှိုင်းအမြင့်မှာမြမကဲရတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေကန်ရှိနေပါတယ်ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာနံပြားစကိုင်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစစ်စိတ်နဲ့ချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျမိုးထချုံရပါမယ်။နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနေပါလေ။မန္တလေးမြို့နယ်ဒီတဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနေပါလေ။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါလေ။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရင်များပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။